ရှေးဟောင်းအဖွင့်တစ်ခုဖြစ်တဲ့ဘေးလျှော့အဖွင့်က16ရာစုနှစ်လောက်မှာစပိန်ကက်သလစ်ဘုန်းတော်ကြီးရိုင်လိုပတ်စ်နဲ့စပိန်စစ်တုရင်ကစားသမားလူစီနာတို့ကပြန်လည်ဖော်ထုတ်ခဲ့ပါတယ်။18ရာစုနောက်ပိုင်းမှာလည်းနာမည်ကြီးစစ်တုရင်ကစားသမားတွေဖြစ်ကြတဲ့ပြင်သစ်ကဖီလီဒေါနဲ့ဒိန်းမတ်ကလာဆန်တို့ကဒီဘေးလျှော့အဖွင့်ကိုမကြာခဏကစားတတ်တာကြောင့်လူကြိုက်များလာခဲ့ပါတယ်။ဒီနေ့ခေတ်မှာတော့ကတ်စပါရိုတို့လိုစစ်တုရင်ဝိဇ္ဇာကြီးတွေတောင်မှဒီဖွင့်ကိုလျှို့ဝှက်လက်နက်တစ်ခုအနေနဲ့အသုံးပြုနေတာကိုကြည့်ခြင်းအဖြစ်ဒီဘေးလျှော့အဖွင့်ကနည်းနည်းရဲရတော့မဟုတ်တော့ဘူးလို့ကောက်ချက်ချနိုင်ပါတယ်။ဘေးလျှော့အဖွင့်ကနေကင်းကန်ဘစ်ဗီယန်နာအဖွင့်ဂျူကိုပီယာနိုနဲ့2 night defense စတဲ့အဖွင့်တွေတခြားအဖွင့်တွေကိုပြောင်းလဲကစားလို့ရတာကလည်းသူ့ရဲ့အားသာချက်လို့ပြောရင်မမှားပါဘူး။စစ်တုရင်မှာကစားရုပ်ဘလောက်သာဘရင်ကြီးကိုအမိဖမ်းနိုင်မှုကသာအဓိကပဲဆိုတဲ့အချက်ကိုရိုးရိုးလေးနဲ့မီးမောင်းထိုးပြနိုင်တဲ့အဖွင့်ဖြစ်လို့စစ်တုရင်သင်တန်းဆရာတွေရဲ့လက်ဆွဲတင်ရိုးတစ်ခုလည်းဖြစ်ပါတယ်။ထင်သာမြင်သာတဲ့အထက်ကတစ်ခုပြောရမယ်ဆိုရင်ကွင်းဂမ်ဘစ်ဇက်ကားထဲမှာဆိုရင်လည်းဘတ်ဟာမွန်ဆိုတဲ့အဓိကဇက်ကောင်ကစစ်တုရင်ကစားတက်အောင်လို့ဘေးရှော့အဖွင့်နဲ့ပဲစားခဲ့ရတာပါပဲ။လူအမျိုးမျိုးစိတ်အထွေထွေဆိုတဲ့အတိုင်းဘေးလျှော့အဖွင့်ကိုကြိုက်တဲ့လူလည်းရှိသလိုမကြိုက်တဲ့လူလည်းရှိနိုင်ပါတယ်။ဒါပေမဲ့စစ်တုရင်ကစားတက်ပြီးဆိုရင်တော့ဘေးလျှော့အဖွင့်ကကြော်သွားလို့မရပါဘူး။ဘေးလျှော့အရင်မြင်းကိုထုတ်ပါဆိုတဲ့အခြေခံ theory ကိုပြောင်ပြောင်တင်းတင်းကြီးစန့်ကျင်ထားတဲ့ဘေးလျှော့အဖွင့်ရဲ့နမူနာလေးတွေကြည့်အောင်ပါE4 E5 E4 E5 တက်တဲ့ရည်ရွယ်ချက်ကရှေ့ဗီဒီယိုတွေမှာချိန်ဖန်များစွာပြောပြီးဖြစ်လို့ထပ်မပြောတော့ပါအောင်နော်ဘေးလျှော့ C4 ဘေးလျှော့အဖွင့်ရဲ့ရည်ရွယ်ချက်ကရန်သူရဲ့အဓိကသွေးကြောကြီးကိုရိုးရိုးလေးနဲ့တိုက်ခိုက်ထားတယ်ရန်သူဘရင်ကြီးကက်ဆလင်းမလုံးမချင်း F7 ကိုတစ်ကောင်နဲ့ပဲကောက်ွယ်ထားတာဖြစ်လို့အခွင့်သင့်နေဆိုရင် F7 ကိုနောက်တစ်ကောင်နဲ့ထပ်တိုက်ပြီးတော့အမိဖမ်းမယ်။ဖမ်းလို့မရဘူးဆိုရင်ရန်သူဘရင်ကြီးကက်ဆလင်းပြတ်အောင်လုပ်မယ်။ဗဟိုမှာအရေးကြီးဆုံးဖြစ်တဲ့ D5 အကွက်ကို E4 ကပိုးနဲ့အတူထိန်းချုပ်ထားတယ်။ A2 F7 ဒါယာဂွန်နဲ့တောင်းပြက်လိုင်းကြီးကိုစိုးမိုးထားတယ်။ဒီလိုင်းမှာသူကပိုပဲ။နောက်တစ်လဲ G1 ကမြင်းထုတ်ပြီးရင်ဘရင်ကြီးလုံခြုံအောင်လို့ကက်ဆလင်းလုပ်မယ်။ဒါဆိုရင် H1 ထောက်ကတ်နေတဲ့လေထဲရရထားကိုတိုက်စစ်ကွင်းနဲ့မြန်မြန်ပို့လို့ရတယ်။ Knight C6 Queen F3 F7 ကိုထပ်ပြီးဖိအားပေးထားတယ်။ Knight D4 Queen take F7 ချက်မိတ်ပါ။ဒီပွဲလေးကတော့Queen Gambit ဇက်ကားတဲ့ကဘတ်ဟာမွန်နဲ့ကျောင်းဆောက်ကြီးဦးလေးဝီလျံတို့ပထမဆုံးကစားကြတဲ့ပွဲလေးပါဒီလို၄ခွက်နဲ့မိသွားတာကိုစကောလာမိတ်လို့လည်းခေါ်တယ်လို့ဖိုးမှုချက်မိတ်လို့လည်းခေါ်ပါတယ်စစ်တုရင်စကစားတက်တဲ့သူတွေခဏခဏခံရတဲ့အဖွဲမှာကျမစစ်တုရင်စကစားတက်ခါစားတုန်းကလည်းခဏခဏခံရတဲ့ပုံစံကိုနမူနာလေးပြပေးပါမယ် E4 E5 Bishop C4 Knight C6 Queen H4 Knight F6 Queen take F7 နဲ့မိသွားတယ်နောက်တစ်ခါကစားတော့Knight F6 တက်ရင်မိနိုင်တာကိုသိတာတော့ G6 တက်ပြီးကားတယ် Queen F3 ဆိုပြီးပြေးသွားလို့ Bishop C5 နဲ့အကောင်ထုတ်မဲ့ကြံကရှိသေးတယ် Queen take F7 နဲ့ထပ်မိသွားပါတယ်နောက်ထပ်ကစားပြန်တော့ Queen F3 ရွှေ့သွားပေမဲ့လည်း F7 အကွက်ကိုချိန်ချောက်ထားနေသေးတော့ Knight F6 နဲ့ကာရအကောင်မှန်းသိလာတယ် Queen B3 Bishop C5 Bishop take F7 check နဲ့ကဆလင်းပြတ်ပြန်ရောဘေးလျှော့အဖွဲ့မှာဒီလိုဘယင်မာကြီးကိုအစောကြီးတက်ပြီးတော့ကစားတာကကျမတို့လိုမနေ့တနေ့ကမှစစ်တုရင်ကစားတတ်တဲ့သူတွေအတွက်ဆိုရင်ကောင်းကောင်းအလုပ်ဖြစ်တယ်ဆိုပေမဲ့ဝါရဲတဲ့သူတွေကိုတွားလုပ်မယ်ဆိုရင်တော့ရမှာမဟုတ်ပါဘူးဘယင်မာကြီးလိုတန်မိုးကြီးတဲ့ကစားကောင်ကိုအစောကြီးထုတ်တာကအရန်ကိုအနေနဲ့များပါတယ်ဘယင်မာကြီးအစားခံရဖို့ရာခိုင်နှုန်းများသလိုအစားမခံရဘူးဆိုရင်လည်းသူ့ကိုလာတိုက်လို့ထွက်ပြေးနေရတာနဲ့ပဲကိုနောက်တန်းကကစားရုပ်တွေထုတ်ဖို့နောက်ကျကုန်ပါတယ်ကစားရုပ်တွေထွက်လာတာနောက်ကျတာနဲ့အမျှဘယင်ကြီးကလည်းကဆလင်းမလုံနိုင်ပါဘူးကဆလင်းမလုံနိုင်ဘူးဆိုရင်မလုံကြုံတော့ပါဘူးမလုံကြုံမှတော့အတိုက်ခံရတော့မှာပေါ့
ဒါကြောင့်လည်းမလိုအပ်ဘဲနဲ့ဘရင်မကြီးကိုအစောကြီးမထုတ်ဖို့လို့စစ်တူရင်သူတေတီတွေကတညီတညွတ်ထဲအကြံပြုခဲ့ကြတာပါဒီဗီဒီယိုမှာတော့ဘီရှော့အဖွဲ့နဲ့ကစားရင်အမဲဘက်ကအများဆုံးတံပြန်လေးရှိတဲ့အဓိကလိုင်းခွဲတွေကတချို့ကိုဘယ်လိုကစားရမလဲဆိုတာပြောပြပေးသွားပါမယ်ကဲအခုနည်းနည်းလေးဝါရင်လာတဲ့ကစားသမားတွေနဲ့တွေ့ရင်ကောင်းကောင်းကစားလို့ရတဲ့ဘီရှော့အဖွဲ့လေးကိုဆက်ကြည့်ရအောင်ပါ E4 E5 ဘီရှော့ C4 Knight F6 ဒီလို Knight F6 တက်ပြီးခုခံတာကိုဘာလင်ခံစစ်လို့လည်းခေါ်ပါတယ်ဒီလိုတက်လိုက်ခြင်းအဖြစ် E4 ကပုံးကိုချက်ချင်းတိုက်လိုက်သလိုကလေးကွက်နဲ့လာပြီးလုံးနိုင်တယ် Queen H4 Queen F3 တို့ကနေ F7 ကိုလာပြီးတိုက်မဲ့အရေးကိုလည်းကာကွယ်ထားပြီးသားဖြစ်သွားပါတယ်နောက်တက်လက် F8 က Bishop ထုတ်ပြီးရင်အမဲဘရင်ကြီးကိုလုံခြုံအောင်ကဆက်လင်းလုပ်မယ်ပေါ့ D4 E4 ကပုံးကိုမကယ်တော့ဘူးဘဟိုချက်ချင်းတိုက်ပြီးတော့ကိုယ်ကစားကောင်တွေကိုလမ်းဖွင့်ပေးလိုက်ပြီးဖြစ်နိုင်ရင်ပြိုင်မဲ့ဘရင်ကြီးကဆက်လင်းမလုပ်ခင်မြန်မြန်တိုက်မယ်ဒီလိုတိုက်ဖို့ဆိုရင်ကိုယ်ကစားကောင်တွေမြန်မြန်ထွက်နိုင်ဖို့လိုပါတယ်ဒါကြောင့် E4 ကပုံးကိုမကယ်တော့ဘဲနဲ့ D4 တက်ပြီးလမ်းဖွင့်ပေးလိုက်တာပါအမဲက Knight take E4 ဆိုပြီးမှားရွှေ့ခဲ့ရင် D take E5 ဒါဆိုရင် E5 ကိုရောက်သွားတဲ့ပုံးကဒီနှစ်ကွက်ကိုထိန်းချုပ်ထားတာဖြစ်လို့ E4 မှာရှိတဲ့လေထဲအမြင့်ကသွားစရာအကွက်နဲသွားပြီးအတိုက်ခံရတော့မှာပါ Knight C6 တက်ရင် Bishop take F7 check King take F7 ကဆလင်းပြတ်သွားပြီ Queen D5 check ဘရင်ကြီးနဲ့လေထဲအမြင့်ကိုတိုက်လိုက်ပြီး King E8 Queen take E4 ပြိုင်မဲ့ဘရင်ကြီးကဆလင်းပြတ်သွားတဲ့အပြင်ပိုးတစ်လုံးမှာရှုံးပါတယ်တကယ်လို့ရွှေလက်လေးလဲမြောက်မှာ Knight C6 မတက်ပဲ D6 တက်ခဲ့ရင်လေလေထဲအမြင့်ကတာဂက်ဖြစ်နေအောင်မှာပါဘာလို့လဲဆိုရင် Queen D5 ရွှေ့ပြီး F7 မှာအမိဖမ်းမဲ့ချင်း6ကွက်နဲ့လေထဲအမြင့်2နေရာကိုခွာတိုက်လိုက်မှာပါနောက်ထပ်နမူနာလေးဆက်ကြည့်ရအောင်နော် E4 E5 Bishop C4 Knight F6 D4 ငါကြီးကြပြီးတော့ E5 ကိုသွားစားရင်မကောင်းဘူးလို့အမဲကတည်သွားတော့ E take D4 ဆိုပြီးရွှေ့လာတယ်အဖြူရည်ရွယ်ချက်ကရိုးရိုးရှင်းရှင်းပဲဒုတိယအလှည့်မှာ Bishop ထုတ်ပြီးကတည်းက F7 အကွက်ကိုတိုက်ဖို့အတွက်မျက်စိထောက်ထောက်ကြည့်နေဖို့ပဲလိုပါတယ်အခုကိုပုံးလေးပါသွားလို့ဘရင်မနဲ့ Queen take D4 ဆိုပြီးသွားစားလိုက်ရင်ပိုးတော့ပြန်ရမယ်ဒါပေမဲ့အမဲက Knight C6 တက်ပြီးဘရင်မကြီးကိုမောင်းလို့ဟိုရှောင်းတီရှောင်းလောက်ရတာနဲ့အချိန်တွေလဲကုန်ကစားရုပ်တွေထုတ်ရတာလဲနောက်ကြဒါဆိုအမဲဘရင်ကြီးကဒါကိုအခွင့်ကောင်းယူပြီးတော့ကဆလင်းလောက်သွားမှာပါပွန်းတစ်လုံးပါသွားရုံနဲ့ကစားပွဲရှုံးမသွားပါဘူးဒါကြောင့်ကိုကပွန်းပေးပြီးတော့လက်ဦးမှုယူမယ် E5 မြင်းကိုဆက်တိုက်တယ်မြင်းပြေးစရာသိပ်မရှိပါဘူးဒီနှစ်ကွက်ကိုသွားလို့မရဘူးဘရင်မထောက်ထားတယ်ဒီတစ်ခွက်ကဘေးလျှော့ရှိတယ် E4 တက်ပြေးရင်ခုနကလိုလေထဲအမြင်ဖြစ်ပြီးတော့အတိုက်ခံရမယ်မူလနေရာကိုလည်းပြန်မသွားခြင်းတော့ Queen E7 နဲ့အုပ်ထားလိုက်တယ်အခုပုံးကမြင်းကိုသွားစားလို့မရတော့ဘူး Queen E2 နောက်တစ်လက်မြင်းစားမယ် Knight G8 နောက်ဆုံးတော့လဲလာရလန်းကိုမြန်သွားပြီ Knight F3 ပုံးပေးထားတာပြန်ယူမယ်ပြီးရင်ကဆလင်းလုပ်မယ်ပြီးရင်ရထားကိုတိုက်စစ်ခွင်ထဲကိုပို့မယ် C5 ပုံးပြန်မပေးဘူးကယ်ထားတယ်ကဆလင်း Knight C6 E5 ကပုံးလေးကိုထပ်တိုက်ထားတယ် Bishop G5 တန်မိုးကြီးတဲ့ကစားကောင်ကိုတိုက်ပြီးတော့တိုက်ထွက်လာတယ်စစ်တို့ရင်ကစားတဲ့အခါကိုယ့်ရဲ့ကစားကောင်တွေကိုဒီလိုတိုက်ထွက်တတ်ဖို့ကလည်းအရေးကြီးပါတယ်အမဲပြင်မကြီးပြေးရင်ဖြစ်စေကာကွယ်ရင်ဖြစ်စေတခုခုလုပ်ရင်သူ့ရဲ့တိုက်ကောင်ကစားရုပ်တွေထုတ်တာနောက်ကျတော့မယ်အမဲပြင်မကြီးပြေးစရာတော့မရှိတော့ဘူးမြင်းနဲ့လည်းကာလို့မရတော့ F6 နဲ့ကာတယ်ဒီလို F6 တက်ကလိုက်တော့ C4 မှာရှိတဲ့ Bishop ကပိုပြီးစွမ်းအားကြီးသွားတယ် F6 မတက်ခင်တုန်းက Bishop ရဲ့တိုက်ခိုက်မှုက F7 အထိပဲရောက်တယ်အခု F6 တက်လိုက်တော့ရန်သူနယ်မြေနောက်ဆုံးနန်း G8 အထိကိုရောက်သွားတယ်အမဲဘရင်ကြီးကင်းဆိုင်ဖက်ကိုကဆလင်းလုပ်ဖို့ခဲရင်သွားတယ်လို့မရအောင်ကဆလင်းလုပ်သွားခဲ့မယ်ဆိုရင်လေ A2 G8 တောက်ဖြတ်လိုင်းကြီးကဒိုးယူပေါက်ပွင့်နေပါတယ်
ဒီဘက်လည်းဟောင်းလောင် E take F6 Queen take E2 အမဲရဲ့ရည်ရွယ်ချက်ကသူ့ကိုဖိအားပေးထားတဲ့ကောင်တွေကိုရှင်းထုတ်ပစ်ပြီးပွန်းတလုံးအသာနဲ့အန်ဂိန်ကူးမယ်လို့ပြင်တယ်ဘီရှော့နဲ့ပြန်လာစားရင်တိုက်စစ်ဘီရှော့ကနေနောက်တန်းပြန်ရောက်သွားမယ်အမဲရဲ့ရည်ရွယ်ချက်ကအရန်ကောင်းတယ်ဒါပေမဲ့ဘီရှော့အဖွင့်မှာပွဲစာကလေးကအမြဲတမ်းမျက်စိတောက်ထောက်ကြည့်နေတာက F7 ချက်မိတ်ပါမိပါပြီအမဲပြင်ကြီးဘဲမှသွားစရာမရှိတော့ပါဘူးဒါက C4 မှာရှိတဲ့ဘီရှော့ရဲ့အစွမ်းကြောင့်ပါဘောလုံးဖွဲနဲ့ဥပမာပေးရရင် C4 မှာရှိတဲ့ဘီရှော့ကကိုယ်တိုင်လဲဂိုးသွင်းတတ်တယ်လို့သူများဂိုးသွင်းနိုင်အောင်လို့လဲဖန်တီးပေးတတ်တဲ့ကစားသမားလိုပါပဲနောက်ထပ်နမူနာပွဲလေးနဲ့ဆက်ကြည့်ရအောင်ပါ E4 E5 Bishop C4 Knight F6 D4 E take D4 ခုနပွဲတုန်းက E5 တက်ကစားတယ်ဒီပွဲမှာ Knight F3 တက်ကစားတာလေးသုံးသပ်ကြည့်ရအောင်ရွေချက်ကတော့အစားခံရတဲ့ပုံကိုပြန်တိုက်တယ်ဘရင်ကြီးလုံခြုံအောင်လို့ကဆလင်းမြန်မြန်လုပ်မယ်ပြီးရင်ရထားကိုတိုက်စစ်ကွင်းနဲ့ထည့်မယ် Knight take E4 ပိုးနှလုံးစားသွားပြီး Queen take D4 ပိုးတစ်လုံးပြန်ယူပြီးတော့မြင်းကိုတိုက်ထားလိုက်ပြီးမြင်းပြေးစရာဒီနှစ်ကွက်ပဲရှိတယ် Knight D6 အဖိုးတန်ဘီရှော့ကိုလာတိုက်တယ်ကဆလင်းအဖိုးတန်ဘီရှော့ဆိုပြီးတပွဲလုံးဖတ်တွယ်ထားစရာမလိုဘူးရွေချက်ကအမဲပြင်ကြီးကဆလင်းမလုပ်ခင်မြန်မြန်ကစားရုပ်ထုတ်ပြီးတိုက်ဖို့လိုတယ် Knight take C4 မစားသေးဘူးတိုက်ဖို့ကအဓိကမြင်းကဘယ်ချိန်စားလို့ရတယ် Rook E1 check မြင်းနဲ့ကာရင်ဘရင်မနဲ့စားမယ် Bishop E7 အမဲကကဆလင်းလုပ်ဖို့ပြင်ပြီ Queen take G7 မြင်းမစားဘူးရထားစားမယ် Rook F8 မကြွေးဘူးတဲ့ Bishop H6 နောက်တစ်လဲကျရင် F8 ကရထားကိုဘရင်မနဲ့စားပြီးအမိဖမ်းมาတော့မယ်သူဘရင်မကို Bishop နဲ့ပြန်စားလို့မရဘူး E1 ကရထားကအုပ်ထားတာဖြစ်လို့လှုပ်မရဘူးတကယ်လို့အမိဖမ်းမခံခြင်းရင်ရထားပေးရမယ်အပြင်ကဆလင်းမှာအပြက်ခံရမှာပါနောက်ထပ်နမူနာပွဲလေးနဲ့ဆက်ကြည့်ပါမယ် E4 E5 Bishop C4 Knight F6 D4 E take D4 Knight F3 E4 ပုံးကိုအမဲကလာစားရင်ခုနကလိုကစားရုပ်ထုတ်တာနောက်ကျတတ်တဲ့နောက်ကျမယ် Bishop B4 check ကဆလင်းလုံးလို့မရအောင်တိုက်ထွက်လာတယ် C3 D take C3 နောက်တစ်လဲ C take B2 ဆိုပြီးစားချက်တော့မယ်ကဆလင်းလုံခြုံမှုကအဓိကကဆလင်းအမဲက C take B2 စားရင် C1 က Bishop ကစားထွက်လာပြီးကင်းဆိုင်ဖက်ကိုတိုက်ပြီးသားဖြစ်သွားမှာဆိုလို့မစားတော့တာ E5 အမဲရဲ့ဘရင်ကိုရံတော်မြင်းကိုဆက်မောင်းတယ် Knight E4 အမဲရဲ့ရွေချက်က C3 ကပုံးကိုမြင်းနဲ့စားပြီးတက်လာရင်မြင်းချင်းလဲပြင်မယ်ဖြစ်နိုင်ရင်တိုက်ကောင်နဲ့အားလုံးလဲပြစ်ပြီးတော့ပုံးအသာနဲ့အန်ဂိန်ကူမယ် Bishop D5 မြင်းကိုမောင်းပြီး Knight C5 C3 ကပုံးကိုမြင်းနဲ့စားရင်ကစားကောင်တွေလဲသွားပြီးအန်ဂိန်ကူမှာဆိုလို့ B take C3 နဲ့ Bishop ကိုမောင်းပြီး Bishop A5 ဒီနေထားကိုသုံးသပ်ကြည့်အောင်နော်အမဲပြင်ကြီးကကဆလင်းလုပ်ပြီးတော့လုံခြုံနေတယ်အရင်ကဘရင်ကြီးတစ်ကောင်နဲ့ပဲကာကွယ်ထားရတဲ့ F7 ကအခုနှစ်ကောင်နဲ့ကာကွယ်ထားတယ်ဒါဆိုရင်ဘာတွေအားနဲ့လဲဆက်ကြည့်ပါမယ်တိုက်ကောင်နှစ်ကောင်ကကွင်းဆိုင်ဖက်ရောက်နေတယ်နောက်နှစ်ကောင်ကလည်းမထွက်ရသေးဘူးဗဟိုကိုအဖြူကဆိုးမိုးထားတယ်အမဲဘရင်ရဲ့ကိုရံတော်မြင်းကသူ့နေရာ F6 မှာမရှိဘဲနဲ့ကွင်းဆိုင်ဖက်သွားပြီးလန်တလားနေတယ်ဒါကြောင့်ဘရင်ရှိကပုံနှလုံးကဘရင်တစ်ကောင်နဲ့ကာကွယ်ထားရတာဖြစ်လို့အားနေနေတယ်ဒါကိုအခွင့်ကောင်းယူပြီးတော့တိုက်ပါမယ် Knight G5 ရွေချက်က Queen H5 လာပြီးဒီမှာအမိဖမ်းမလို့ Knight E6 သူ့ဘရင်ကြီးကိုကဲဖို့ဝေယုံသုံးကားနဲ့ပြန်ပြေးချလာပြီ Queen H5 Knight take G5 အမိဖမ်းလို့မရအောင်လဲလိုက်တယ် Bishop take G5 Bishop ကစားပြီးတိုက်ထွက်လာတယ် F6 ဆိုပြီးတက်ကလို့မရဘူး Bishop ကအုပ်ထားတယ်
ဒါကြောင့် F7 မှာရှိတဲ့ပုံကလှုပ်လို့ကိုမရဘူးဒီလိုင်းကြီးမှာရှိတဲ့ Bishop ကပိုပဲလေ Queen E8 ဒါလေးပဲသွားစရာရှိတယ်ကစားကုံမောကအယုတ်တွေကိုကြည့်ရင်အမဲကကစားရုပ်တစ်ရုပ်ပဲထုတ်လို့ပြီးသေးတယ်လို့ဆိုနိုင်တယ် Bishop F6 အမဲက G8 F6 ဆိုပြီးစားခဲ့ရင် Bishop E4 ရွှေ့ပြီးတော့ Queen 8 H7 နဲ့အမိဖမ်းမာကိုမကာကွယ်နိုင်တော့ပါဘူး G6 တက်ရင်လည်း Queen 8 ရွှေ့ပြီး Queen G7 နဲ့အမိဖမ်းတော့မှာပါ H6 Queen G6 F7 ကပုံလှုပ်လို့မရတာကိုအခွင့်ကောင်းယူပြီးတော့ပုံထိပ်မှာချထားလိုက်တယ်စားလို့မရဘူးအုပ်ထားတယ်အခုဘရင်ကြီးကိုဘရင်မနဲ့အုပ်ထားလိုက်တာဖြစ်လို့ G7 ကပုံလဲလှုပ်လို့မရတော့ Bishop ကိုသွားစားလို့မရတော့ဘူးအမဲပါရွှေရွှေနောက်တက်လဲ Queen 8 G7 နဲ့မိပါပြီရလောက်မှာပါနော် Bishop အဖွင့်မှာကစားလို့ကောင်းတဲ့နောက်ထပ်လိုင်းခွဲတွေလည်းရှိနေပါသေးတယ်အဲ့ဒါတွေကိုပါထည့်ပြောနေမယ်ဆိုရင်ဗီဒီယိုကအရင်ကြီးရှည်သွားမှာဆိုလို့နှစ်ပိုင်းခွဲလိုက်ပါတယ်ရှင်ဒုတိယပိုင်းကိုထပ်ပြီးတော့တင်ပေးသွားပါမယ်အခုလိုအစားကနေဆုံးထိကြည့်ရှုအားပေးကြတဲ့စစ်တူရင်ဝါသနာရှင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေ